给必要，反正你告诉你，谁也来提醒的是，低价到没必要，下个月最重要，拿到你谁低价到你，谁比你的本来空，反正你告诉你，你也来对不对？แต่แกเหรอจนเราอ่ะกูซะซะจนตุ้ยได้ลูนาออป่ะเนาะกูจนเรานอกซ้องต้องนี่เลยซีอ่ะดีทีโนโฟเบียเยดี 3DC เยอีเฟเวอเรนซ์กูต้องน่ะป่ะเนาะเออดาวนี่พี่สนิทจะตอกต้องล่ะในหลูนี่ป่ะแค่ตาดีๆต้องกูต้องน่ะเต็มไม่จ๋าเลยแกเต็มไม่จ๋าเลยแกเราต้องน่ะบลาชิเลย5 5 5 5เนาะสรุปอกูที่อ่ะเหรอကျွန်တော်တော့ဒီ3ခု3ပြီးတော့ဒီမှာ resistance ဖြစ်တာကတော်တော်လေးကိုနည်းတယ်တော်တော်လေးကိုနည်းတယ်ပြဿနာစောစောတော့က2 drugs တောက်ခဲ့တဲ့လူတွေက3 drugs ပြောင်းတဲ့အခါမှာဆိုပထမတော့ကောင်းနေတယ်နောက်ပိုင်းကျတော့အဲ့ဒီမှာ resistance ဝင်လာတာတွေရှိတယ်ကျွန်တော်တို့က ART တောက်နေတဲ့လူတွေကိုအမြဲတမ်းပဲ follow up ဆိုပြီးပြန်ပြဖို့ခေါ်ပါတယ်3လဖြစ်ဖြစ်6လဖြစ်ဖြစ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီဆေးမတိုးတဲ့ကိစ္စလေးကိုစိုးရိမ်တာပါတယ်။နောက်ဆေးရဲ့ဘေးတွက်ဆိုးကျိုးလေးတွေကိုတိုင်းတာနေတာတွေပါတယ်။အဲဒါကြောင့်ပြန်ပြန်ခေါ်တာတချို့လူနာတွေကမလာခြင်းဘူး။ကျွန်တော်တို့ထိုင်းနိုင်ငံမှာသူတို့စမ်းသပ်ဆက်ဆေးချက်အရာကတော့၃မျိုးတောက်နေတဲ့အထဲမှာဆေးတစ်မျိုးကိုယင်ပါဘဝ100ရာခိုင်နှုံးလောက်ရှိတယ်ဆိုပြီးပြောတယ်။ဒါကြောင့်ကျွန်တော်တို့၃ခုပေါင်းတိုက်တာပါ။အဲတော့တစ်မျိုးကို100ရာခိုင်နှုံးလောက်ယင်ပါနေပြီဆိုတော့2မျိုးကဆက်လက်ပြီးတော့ကျွန်တော်တို့ထိရောက်သေးတယ်ပေါ့။ဒါပေမဲ့အဲ့ဒီမှာ NDL လေးတွေရှိတယ်စကူးတဲ့ဟိုကဒီတစ်မျိုးကဆေးရင်ပါနေတဲ့ပိုးဖြစ်နေတယ်ဒီဒီဆေးတစ်မျိုးကိုရင်ပါနေတဲ့ဟာမျိုးဖြစ်နိုင်ပါတယ်ဆိုတော့ရှိပါတယ်အဲတော်တော်တော့နည်းပါတယ်ဒါကြောင့်ကျွန်တော်တို့ကဆေးမှန်မှန်တောက်ဖို့ရယ်အချိန်မှန်မှန်တောက်ဖို့တိတိကျကျတောက်ဖို့အမ်ပြီးတော့မှန်မှန်ပြန်ပြဖို့အခုကျွန်တော်တို့တောက်တဲ့ဆေးကအထူးဖြင့် efference တို့ပါလို့ဆိုတော့ long acting ဆိုတာသူကအချိန်ကကြာကြာသွားတယ်နောက်တနည်းတို့တစ်ခေါက်တည်းတောက်လို့ရတယ်ပြောတာဒီညတောက်ဖို့မေ့သွားပြီဆိုတော့မနေ့12နာရီအတွင်းမှာပြန်တောက်ရင်ထိရောက်သေးတယ်ဒီညတောက်ဖို့မေ့သွားရင်တော့မနေ့မိုးလင်းပြန်တောက်လို့ရသေးတယ်12နာရီအတွင်းပြန်တောက်လို့ရသေးတယ်အဲ့တော့အရင်တော့ကတောက်တဲ့ဆေးတွေတော့ပေါ့အရင်တော့ကဆိုနှစ်ခါတောက်ရတာရှိတာပေါ့နော်အရင်တော့ကတော့တော့အရင်တော့ကဆေးတွေထက်ဆိုင်တော့တော်တော်လေးပို့ပြီးတော့ကောင်းပါတယ်ဒါနဲ့ကျွန်တော်တို့အမြဲတမ်းဒါလေးကိုသတိနဲ့ကျွန်တော်တို့ကကြည့်နေဖို့လိုတယ်ဒါကြောင့်လူနာတွေပြန်ပြန်ခေါ်တာชาเนี่ยสุริจิเนี่ยใช่เมโมบีบอกครับครับผมดีโกรีอย่างนี้เราดีเจเอาเฉยๆอ่ะพี่เจเนี่ยโอ้ซอซอดีโฟลต์เนี่ยนี่ดีเจคุเชียนอย่างจริงจังอ่ะดีจ้ะเสียอีซอซอก็เปียวไว้ครับครับดีโฟลต์เนี่ยเบรดโซโจอ่ะตลอดนี้มาบาเลยครับดีโฟลต์เนี่ยไบโพจิสุริขอได้ขนาดกว่านี้แล้วสีแดดเนี่ยย่อบ้าตัวเลยเปียงไว้ด้วยไม่รู้มีบ้ายุทธดันเนี่ยตลอดนี้เว้ยดูนี่แต่จังป่ะเนาะแต่เมื่อกี้ก็เจอชื่อเนาะตุยได้มาเนี่ยสีแดดนี่ยังมาลายตัวจังไม่รู้ไอ้สีแดดมาจริงเนี่ยดีดิโซจิรอบแต่โซจิဖြစ်တယ်ตะโนยอกาโหตุยโยกาโหชายอกาเนี่ยဖြစ်สิไปนะเจ้าไม่รู้ตุยนี่โหดีสิไปต้องเสียจนออกมาอาจารย์ไม่รู้เราไหนยังด้วยมาเนี่ยเราก็ดีกุดีโลว่านี่ก็ไม่ต้องรู้เราก็ชายก็รู้ว่าไงอยู่นี่มาเราก็เปล่านี่บาเลยอาชาก็ไหนกันนี่มาทีนี้มาเว้ยดิบิชูคนไหนก็แหละအဲ့ဒီဘုဒ္ဓကိုမတုံးတော့ဘူးဆိုပြီးတော့ကျွန်တော်တို့ထောက်ခံနေပါလိမ့်ခင်ဗျာစေဘုံမီးရဆရာစေလာစေဘုံမီးရတင်းစိတ်သုံးရတော့စေမှန်မှန်သုံးဆောင်ရအောင်အာမဟုတ်မဟုတ်ကျွန်တော်တို့အခု D40 တော့မဟုတ် Deputy ဘော D ဆေးကိုဆက်မသုံးဖို့ဆိုပြီးတော့ကျွန်တော်ကပ္ပချမ်းမာရေးဖွဲ့ရဲ့လမ်းညွန်တွေမှာလည်းထုတ်ထားတယ်ကျွန်တော်မြန်မာနိုင်ငံရဲ့ဒီ guideline တွေမှာလည်းဒါကိုဦးစားပေးပြီးမသုံးဖို့ပေါ့နော်တစ်ချိန်တော့ကတော့ဒီဆေးကအကောင်းဆုံးဆေးဆိုပြီးသုံးခဲ့တာပေါ့ဒါပေမဲ့နှိမ့်ကြလာတဲ့အခါကျတော့မှသူ့ရဲ့ဘေးအတွက်ဆူညိုလေးတွေကတဖြည်းဖြည်းတဖြည်းဖြည်းပေါ်လာတယ်ဒီ40တောက်တဲ့လူတွေတော်တော်များများကျွန်တော်တို့ကနည်းနည်းရုပ်ပြက်လာတယ်ဗျမျက်နှာမှာအယံမဲမျက်နှာကျလာတယ်အစီတွေအေးပြောသလိုပဲမျက်နှာမှာအယိုးပဲကျန်တယ်နောက်ခြေထောက်တွေလက်တွေမှာကျွန်တော်တို့ပိန်သေးသွားတယ်ဘိုက်ကပူလာတယ်နော်ပိုဆိုးတာသွေးထဲမှာအစီတက်တွေအယံများလာတယ်ပြီးတစ်ခါလေးအာရုံကြောတွေထုံနာကျင်တာတွေဖြစ်လာတယ်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒါမှမသုံးသင့်တော့ဘူးဆိုပြီးတော့ရှင်းရှင်းပြောရအောင်ဝယ်ရတော့မှတော်တော်လေးခက်တယ်အခုကျွန်တော်တို့ ARD program တွေမှာ D40 ကိုလုံးဝမပေးတော့ပါဘူးကျွန်တော်တို့တစ်ချိန်တုန်းကတော့ဒါပထမဆုံးပေါ်တဲ့ဈေးအနေနဲ့သုံးခဲ့တယ်ထိရောက်မှုလည်းတော်တော်ရှိတယ်ဒါပေမဲ့နှစ်ကြာလာတဲ့အခါကျတော့ဘေးတွက်ဆိုးကျိုးတွေကတော်တော်များပါတယ်အဲ့တော့ကျွန်တော်တို့ကသုံးဖို့တော့မတိုက်တွန်းပါဘူးအခုသုံးနေတဲ့ဈေးလက်ရှိသုံးနေတဲ့ဈေးကတော်တော်လေးကိုကောင်းပါတယ်ဒီပြည့်ချင်းကြီးဆရာတော့ကြားရင်ဒီစားအားနေဟောဘာကြောင့်လဲ
ကျွန်တော်မကြားဘူးပါဘူး TDF သုံးပြီးယောက်ျားကိစ္စအားနဲ့ကျွန်တော်တော့တကယ်မကြုံဘူးတာပါရှင်းရှင်းပြောလို့ရှင်အားကောင်းလာတယ်ဘာလို့လဲဆိုနေကောင်းသွားလို့နေကောင်းလာတော့မှာပါလေဒီလိုကျွန်တော်လည်းဖြေလိုက်တယ်ဆရာကြီးကတော့ဒီလိုလေးကဘယ်လိုလဲဘယ်လိုလဲပြောတာဆရာကြီးကခုနကတော့ပါဘောနော်ဒုတိယကအရာလေးတောက်လိုက်လို့သူကမေ့သွားတယ်ဆိုလို့ရှိရင်နောက်လေ၁၂နာရီပြန်တောက်လို့ရတယ်ဆိုတာလေခုနကသိလိုက်ရတယ်ဘောတကယ်လို့အတိအားရဲ့ဆိုတာကျွန်တော်တို့ဟိုပြီးရမှာဘောနော်ကုလုံးစက်မျိုးပြက်နေတာဘောနော်ကျွန်တော်တို့ကဟိုပြင်ပါရှင်းတောက်တဲ့ကပဲဖြစ်ဖြစ်ဟိုအရာလေးရှင်းမှတ်ပိုင်းမှာပဲဖြစ်ကျွန်တော်တို့ကဒီနာရီဒီအတိအားရဲ့တောက်မှုဆိုရင်အများကြီးပြောရတယ်ဘောနော်ခါလေးရလို့ရှိရင်တို့တွေကသူတို့ရဲ့ knowledge ကဘယ်လိုသိလဲဆိုတော့ဟိုစိတ်မမှန်တော့မှလာနေသူတို့ကဟိုဟိုစီဘိုးတက်ပြီဆိုတော့အတွေ့လေးရသူတို့ရှိတယ်ဒါပေမဲ့ကျွန်တော်ကလည်းဝယ်ဖီးရဲသွားလို့ရှိရင်ဝယ်နဲ့လို့ရှိရင်ဒါတွေကကျွန်တော်တို့ကအကြီးအကဲကောင်းလို့အများကြီးပြောရတယ်ပေါ့နော်ဒီခါလေးကျလို့ရှိရင်ငါးမိလောက်နောက်ကြတယ်အဲ့ဒါဆိုမဖြစ်သွားမယ်ဆိုတော့ဒီခါလေးကသူတို့ကပြန်ပြီးခုနကလိုဆရာကြီးကအဲ့လိုမျိုးဆက်နေတာရောက်မှပြန်တော့လို့ရတယ်ဆိုလို့ရှိရင်တကယ်လို့အဲ့လိုမျိုးသူတို့ရဲ့ sense ကရသွားမယ်ဆိုလို့ရှိရင်အားစားလာရပါတယ်ကွာဆိုတော့အတွေ့လေးများသူတို့ကရှိသွားမယ်ဆိုလို့ရှိရင်အမှားတော့တက်တာမရှိတော့ပါဘူးဆိုတော့အတွေ့လေးတွေကဝင်ကောင်းရနိုင်တယ်လို့တော့ထင်တယ်ပေါ့နော်အာပါပါတယ်ကျွန်တော်တို့ adherence counseling ပေါ့နော် adherence counseling ကတော့ဒီတိုင်းပဲသွားတာပဲကျွန်တော်တို့ကတိတိကျကျတောင်းအောင်ပဲသူ့အချိန်နဲ့တောင်းမယ်ဒါပေမဲ့ကျွန်တော်တို့ကတစ်ခါတစ်ခါဖြစ်တာပါလဲဆိုတော့ဒီမှာ15မိနစ်နောက်ကျပြီးတောက်လို့တောက်မိတာကိုနေပြီးငိုယိုပြီးတော့မှကျွန်တော်တို့ကစေကန်ရောက်လာတာတွေရှိတယ်ဗျာဆိုအဲ့ဒီခါကျတော့ပြန်ပြီးနှစ်သိမ့်ပေးရတာပေါ့စိတ်မပူနဲ့ဘာမှမဖြစ်ပါဘူးမသိနိုင်ပါဘူးเนาะချက်ချင်းပြန်တောက်တာတကယ်ကတချို့ဆိုလဲအဲ့လိုပဲဟာမနေ့ကတောက်တာမေ့သွားလို့ဆိုပြီးတော့မနေ့မူလဲရင်တောက်လို့ရသေးတယ်အခုတောက်တဲ့ဆေးဟာတော်တော်လေးကိုကျွန်တော်တို့ကရှင်းရှင်းပြောမယ်ဆိုရင်အခုတော့မှတို့ဟို trial စေလောက်တယ်เนาะဟိုဒီအာဖရိကမှာဟိုနေ့တိုင်းမတောက်ရင်တော့မှထိရောက်သေးလားပါလားတရက်ကျော်တောက်ရင်ရသလားပါလားဆိုတော့ဒါတွေကသုတေသနလောက်တာတွေရှိတယ်ဆေးတွေကအင်မတန်ကောင်းတယ်ဒါကြောင့်ကျွန်တော်တို့ဆောစောပြောင်းခိုင်းတာလည်းပါပါတယ်သူကလူနာရောလေအားနေ့ဖာမှတောက်လဲရတယ်လို့တပတ်ခါမှတောက်လဲရတယ်လို့တော့ကျွန်တော်မပြောဘူးဒါတော့เนาะ adherence counseling ကဒီတိုင်းသွားမယ်ဒါပေမဲ့သူစိတ်ချောက်ချားလာတဲ့အခါကျရင်တော့ကျွန်တော်တို့ရှင်းပြမယ်ဖြစ်နိုင်ရင်တော့အချိန်တိုင်းတောက်မယ်ဒါပေမဲ့မတော်တဆနော်လွယ်သွားရင်တော့လေထိရောက်ပါသေးတယ်နော်ဒါဘယ်လောက်ကြီးလဲစိုးရင်ကြောင်းကြမဖြစ်ပါနဲ့ဒါဖြစ်နိုင်တဲ့လောက်တော့အချိန်တိတိကျကျတော့ဒါမဲ့ဟိုမိနစ်ပိုင်းနဲ့တော့လည်းမဟုတ်ဘူးနော်အဲ့တော့တချို့ကြတော့လေဟိုကျွန်တော်တို့ကဟိုနာယီကိုကျွန်တော်တို့ကဟိုနှိုးဆက်ပေးထားပြီးဟိုအဲ့လိုတောက်ကြတာမျိုးရှိတယ်ကျွန်တော်တို့ကလည်းဟိုကောင်စလင်လုပ်တာကောင်းလွန်းကြီးလို့ပေါ့နော်ပြီးတော့မှအဲ့မှာ5မိနစ်လွယ်သွားတာမှထိတ်လန့်ချောက်ချားတာတွေဖြစ်တာအဲ့လောက်ကြီးတော့လည်းမဟုတ်ပါဘူးတော်ကျေးဇူးတင်ပါတခြားမိမြန်လိုတဲ့လူများရှိပါသေးလားသို့မဟုတ်ဆွေးနွေးကြတာများရှိပါသေးလားတာဆိုတော့လည်းဟုတ်ပါဆုံးတကယ်၍ကျွန်တော်တို့မိမြန်လိုတဲ့လူမရှိရင်တော့ကျွန်တော်ဒီပရိသတ်ကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တင်ဟောပြောနေတာမဟုတ်ပါဘူးဒီလိုမင်းမြန်ဆွေးနွေးလိုက်တဲ့အခါမှာကျွန်တော်တို့မရှင်းလင်းတဲ့အချက်ကလေးတွေပေါ်လာတာရှိတယ်။သူများမင်းမြန်တဲ့အခါလဲကိုတိလိုက်ရတာလေးတွေရှိတာပေါ့နော်။အဲတော့ကျွန်တော်တော့အထူးပဲကျေးဇူးတင်ပါတယ်။ဒါပေမဲ့ကျွန်တော်တို့တစ်နှစ်တစ်ခါမှကျွန်တော်တို့ကဒီလိုပွဲကျင်းပပြီးတော့မှပြီးသွားတာမျိုးတော့လည်းမဖြစ်စေချင်ဘူး။အဲတော့ကျွန်တော်တို့ကဗာလဲကျွန်တော်ဒီမှာရေးထားသလိုပဲအားလုံးလက်တွဲကာကွယ် HIV ပိုးကူးစက်မှုအန်ဒီရဲ့ဒီနေ့ပဲကျွန်တော်အဆုံးသတ်လိုက်ချင်ပါတယ်ခင်ဗျာ။ဟုတ်ပြီအားလုံးလည်းကျွန်တော်တို့ကာကွယ်ကြမယ်။အားလုံးကျေးဇူးတင်ပါတယ်